စမကတ်ရှိမှပဲကော့တောင်းရနောင်းနေဆက်ဖြတ်ခွင့်ပြုလို့ကော့တောင်းမှာကတ်လျှောက်သူတွေများနေပါတယ်။ကော့တောင်းမျိုးကနေထိုင်းနိုင်ငံရနောင်းကိုတွားရမှာစမကတ်လို့ခေါ်တဲ့ UID ကတ်ရှိမှပဲနေဆက်ဖြတ်တန်းခွင့်ပေးဖို့စစ်ကောင်စီကတင်းကြပ်လိုက်တာပါ။မေလ၁ရက်နေ့ကစပြီးဒီလိုကန့်တက်လိုက်တာဖြစ်ပြီးတော့စမကတ်ပြနိုင်မှပဲနေဆက်ဖြတ်တန်းခွင့်လက်မှတ် BP မှာအထွတ်တုံးထုပေးတာနဲ့ TBP လက်မှတ်ထုတ်ပေးတော့တယ်လို့မျိုးကန်တွေကပြောပါတယ်။BP ဆိုတာကတော့နေဆက်ဖြတ်တန်းခွင့်စာအုပ်ဖြစ်ပြီးထိုင်းနိုင်ငံနဲ့14ရက်နေထိုင်ခွင့်ရှိပြီးတော့ကော့တောင်းအိမ်အောင်စုရှိသူတွေကိုပဲထုတ်ပေးထားတာပါ TBP ဆိုတာကတော့ယာယီနေဆက်ဖြတ်တန်းခွင့်လက်မှတ်ဖြစ်ပြီးမှတ်ပုံတင်ရှိုံနဲ့လုပ်လို့ရတယ်လို့ထိုင်းနိုင်ငံထဲ9ရက်နေထိုင်ခွင့်ရှိပါတယ်အခုတော့အဲ့ဒီနေဆက်ဖြတ်တန်းခွင့်လက်မှတ်2မျိုးစလုံးအတွက်စမတ်ကတ်ရှိမှပဲလုပ်ပေးတော့တယ်လို့ဆိုပါတယ်စီကောင်စီကအခုလိုကန့်တက်လိုက်တဲ့အတွက်ဇီဝဆိုင်ရာအချက်လက်လို့ခေါ်တဲ့စမတ်ကတ်လုပ်သူတွေများနေပြီးရတော်ကြဆောင်ဆိုင်နေရတယ်လို့မျိုးကန်တွေကပြောပါတယ်လက်ရှိမှာတော့အန်ဝါရက်ကွက်မှာရှိတဲ့ခန်းမမှာတရက်ကိုလူဦးရေ200လုံးနဲ့စမတ်ကတ်လုပ်ပေးနေပြီမဲ့လုပ်ဖို့တန်းစီနေသူတွေကတရက်ကို900လောက်အထိရှိနေတယ်လို့ဆိုပါတယ် TBP ဒါမှမဟုတ် BP နဲ့ထိုင်းနိုင်ငံရနောင်းမှာနေထိုင်သူအများစုကတက်တန်းတိုးဖို့အတွက်ကော့တောင်းဘက်ကိုပြန်ထွက်ရလေးရှိတဲ့အတွက်ထိုင်းဘက်ကိုပြန်ဝင်ဖွင့်ရဖို့အရေးစမတ်ကတ်ကိုမဖြစ်မနေလုပ်နေရတာပါ